ဂုံပြုတပ်ဖွဲ့၏အလေးပြုခြင်းကိုခံယူနေခြင်းစစ်ရင်ရန်တိုင်းအောင်နဲ့စစ်ရင်ရန်ကြီးအောင်တို့မှအမြောက်21ချက်ပြစ်ဖောက်ပြီးနိုင်ငံတော်လုံခြုံရေးနှင့်အေဂျင့်တာရေးကော်မရှင်ဥက္ကဋ္ဌတပ်မတော်ကာကွယ်ရေးဦးစီးချုပ်အားဂုံပြုအလေးပြုကြပါသည်အဲဒီနောက်နိုင်ငံတော်လုံခြုံရေးနှင့်အေဂျင့်တာရေးကော်မရှင်ဥက္ကဋ္ဌတပ်မတော်ကာကွယ်ရေးဦးစီးချုပ်အားရင်းငုံသင်းမောစစ်ရင်မင်းရဲကျော်ထင်ပရီဂိတ်စစ်ရင်အောင်စရဦးဆောင်သောပရီဂိတ်စစ်ရင်ကျန်စစ်သားပရီဂိတ်စစ်ရင်စင်ဖြူရှင်ကော်ဗက်စစ်ရင်တပင်းရွှေထီကမ်းလုံကင်းလှည့်ရင်အင်းလေးရင်းငုံသင်းမောတိုက်ခတ်ရေးရင်ရန်ချင်းအောင်နဲ့ရင်းငုံသင်းမောတိုက်ခတ်ရေးရင်ရန်ရဲအောင်အမြန်သွားတိုက်ခတ်ရေးရင်ဒုံပြန်စစ်ရင်491အမြန်သွားတိုက်ခတ်ရေးရင်ဒုံပြန်စစ်ရင်492တို့ကSingle line formation ပုံစံဖြင့်၎င်းအမြန်သွားတိုက်ခတ်ရေးရင်စီရင်964 966 956 958ကမ်းခြေဆောင်တိုက်ခတ်ရေးရင်စစ်ရင်429 428အမြန်သွားကင်းလှည့်ရင်စစ်ရင်281 282 286 288တို့က line abreast formation ပုံပြုပုံစံများဖြင့်အသီးသီးပုံပြုမောင်းနေပြီးနိုင်ငံတော်လုံခြုံရေးနှင့်အေဂျင့်တာရေးကော်မရှင်ဥက္ကဋ္ဌတပ်မတော်ကာကွယ်ရေးဦးစီးချုပ်အားချီတက်အလေးပြုထားပါသည်အဲဒီနောက်နိုင်ငံတော်လုံခြုံရေးနှင့်အေဂျင့်တာရေးကော်မရှင်ဥက္ကဋ္ဌတပ်မတော်ကာကွယ်ရေးဦးစီးချုပ်ထံသို့ကာကွယ်ရေးဦးစီးချုပ်ရေကအမြောက်ပစ်ဖောက်ဂုံပြုအလေးပြုပစ်ခတ်ထားသည့်ပထမဆုံးအမြောက်ကြီးစံခွန်အားအထိမ်းအမှတ်လက်ဆောင်နိုင်ငံတော်လုံခြုံရေးနှင့်အေဂျင့်တာရေးကော်မရှင်ဥက္ကဋ္ဌတပ်မတော်ကာကွယ်ရေးဦးစီးချုပ်နှင့်အဖွဲ့ဝင်များဟာအမှတ်3ရေတပ်စိတ်ခံတရားမှ AR ရေတပ်စခန်းဌာနချုပ်သို့စစ်ရင်ရန်နာပုံဖြင့်ထွက်ခွာကြပါသည်ထို့သို့သွားရောက်စဉ်မြေတွင်းရှိတပ်မတော်ရေးစစ်ရင်များမှအရာရှိစစ်သည်များကနိုင်ငံတော်လုံခြုံရေးနှင့်အေဂျင့်တာရေးကော်မရှင်ဥက္ကဋ္ဌတပ်မတော်ကာကွယ်ရေးဦးစီးချုပ်အားလမ်းတစ်လျှောက်အလေးပြုခဲ့ကြတယ်လို့သတင်းရရှိပါတယ်ခင်ဗျာ